ဒီနေ့မှာတော့ပါပူရာနီယူဂီနီနိုင်ငံရဲ့ဖိပီတွေရာကင်းကားပြပေါ်မှာပါဝင်တဲ့လာပါတယ်။ပါဝန်ဘတ်တာဖလိုင်းလေးပြကြီးအကြောင်းကိုအပြည့်အစုံဖော်ပြပေးပါမယ်။ပါဝန်ဘတ်တာဖလိုင်းလေးပြကြီးဟာကမ္ဘာပေါ်မှာအခြေဆုံးလေးပြတွေတဲ့ကတမျိုးဖြစ်ပြီးသူတို့ရဲ့အတောင်ပံ US ဟာငငယ်လေးတကုံလေးပါရှိပါတယ်။ပါဝန်ဆိုတဲ့နာမည်ကိုရတာကသူတို့ရဲ့အတောင်ပံပုံစံဟာငယ်အတောင်ပံနဲ့စီတူနေလို့ဖြစ်ပါတယ်။ပါပူရာနီယူဂီနီဟာဒီလေးပြမျိုးစိများစွာရဲ့မူရင်းဇာတိဖြစ်ပါလေ။ပါပူရာနီယူဂီနီနဲ့အင်ဒိုနီးရှားနိုင်ငံရဲ့ရှေးတောင်အာရှကျွန်းစုတွေမှာတွေ့ရပါလေ။ပါဝင်လေးပြမျိုးစိအများစုဟာအတောင်ပံဖြတ်ခြင်းမှု wingspan မှာ15 cm 6လမကနေ28 cm 17လမထိတောင်ရှိနိုင်ပါလေ။အထူးသဖြင့်ကြီးအောင်များရဲ့တောင်ပံတွေဟာအစိမ်းအဝါအနည်းစတဲ့တောက်ပတဲ့ရောင်တူတွေနဲ့လက်စားဆင်းထားပြီးနေရအောင်မှဆိုရင်တတူလိုမျိုးပြောင်းလဲတောက်ပနေတာကိုတွေ့ရပါတယ်။ပါပူရာနီယူဂီနီမှာကမ္ဘာအကြီးဆုံးလေးပြမျိုးစိဖြစ်တဲ့ Grand Alexander ပါဝင်းကိုတွေ့ရှိရပြီးသူတို့ဟာဂျပန်မျိုးစိဖြစ်တဲ့အတွက်မျိုးတုံးပြောက်ွယ်မသွားစေရန်တိတ်တိမ်ဆောက်ရှောက်ဖို့လိုအပ်ပါတယ်။50တွေရဒီငါပြပေါ်မှာပါဝင်းဘတ်တာဖလိုင်းကိုပေါ်ပြထားလာဟာပါပူရာနီယူဂီနီရဲ့တဘာဝလာတရားရှိဝါမျိုးစုံမျိုးကွေကြွားမှု biodiversity နဲ့ဤထူးခြားသောမျိုးစိများကိုတိတ်တိမ်ဆောက်ရှောက်ဖို့အရေးကြီးပုံကိုကိုးစားပြုပါတယ်။နောက်တစ်ခေါက်မှာတော့ပါပူရာနီယူဂီနီနိုင်ငံရဲ့ဝန်ကီနာမွေစကူတွေကထူးခြားတဲ့ကောင်းကင်ကြောင်းကိုဆွေးနွေးဖော်ပြပေးပါဦးမယ်။